WMYC Conference 2014 ကိုဒိုင်းမောက်မှာပြုလို့ပါဖြစ်ပါတယ်။နောက်နေ့ကျရင်အားလုံးတွေ့ကြပါဖြစ်ပါတယ်။ See you. ဒီ2014မှာဒိုင်းမောက်မှာပြန်လည်ဆုံတွေ့မယ်။ဆုတောင်းခြင်းနဲ့ပါဝင်ကြပါလူငယ်များကိုဖိတ်ခေါ်ပါရစေ။ Thank you. Bye bye.မင်္ဂလာပါကျွန်တော်တို့2014ခုနှစ် EUMYC EU မြန်မာ Christian Conference ကိုကျွန်တော်တို့ Denmark မှာပြန်လည်ပြုလုပ်มาဖြစ်ပါတယ်လို့ EU တဝိုက်မှာရှိနေကြတဲ့သူတွေ UK မှာရှိတဲ့ညီကိုမောင်နှမတွေအားလုံး Denmark မှာ2014မှာပြန်လည်ဆုံတွေ့ကြဖို့ဖြစ်တယ်ဒီအတွက်ကြောင့်အခုချိန်တည်းက2014 EUMYC Denmark မှာပြုလုပ်မဲ့အစီအစဉ်ကိုပါဝင်ဖို့ရန်အတွက်ဖိတ်ခေါ်ခြင်းနဲ့ကြိုတင်ပြင်ဆင်ထားပါလေရင်လက်မှတ်များကြိုတင်ပြီးတော့ဝယ်ထားကြပါကြိုတင်ဝယ်ထားတဲ့အခါမှာသင်တို့ရောက်ကိုရောက်လာမှာဖြစ်တယ်ဒီလေပေါ်ပါတယ်ဒါကြောင့်ကြိုတင်ပြင်ဆင်ထားကြပါကျွန်တော်တို့ဝမ်းမြောက်ဝမ်းသာစွာပြန်လည်ဆုံတွေ့ကြရအောင်ဖြတ်ရှင်ကောင်းကြီးပေးပါစေ We can